င်္ဂလာပါရှင် Good morning news channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီကနေ့တင်ဆက်ပေးမှာကတော့ချောင်းဦးကံကြီးကုံရွာတိုက်ပွဲမှာစစ်သားနဲ့ပြူစော်တီတုံးထမင်းသေးဆုံးမုံရွာမှာလည်းကင်းဘော်ဝတ်တဲ့စစ်တပ်ကိုမိုင်းဆွဲမှုစစ်သားနောင်သေးဆုံးစကိုင်းတိုင်းချောင်းမြို့နယ်ကံကြီးကုံပြူအနီမှာတိုက်ပွဲဖြစ်ပြီးဂျပန်စစ်သားပြူစော်တီတုံးထမင်းသေးဆုံးခဲ့ကြောင်းချောင်းဦးပီပယ် Defense Force CHUPD တပ်ဖွဲ့မှတာဝန်ရှိသူတွေကပြောကြားပါတယ်ဇူလိုင်လ23ရက်နေ့မနက်9:48မိနစ်ကချောင်းမြို့နယ်ကံချီကုံပြွာနီရှိနေရာယူထားသောပြည်သူ့ကာကွယ်ရေးတပ်ဖွဲ့ကနေမည်ဆိုမှုရေးမိုင်းထောင်ရဲတွားရောက်စဉ်ကျပ်ဖက်စစ်သားပြူစော်တီနေထိုင်ရာကင်းပုံစခန်းတီသို့ရောက်ရှိသွားပြီးအပြန်အလှန်ပစ်ခတ်တိုက်ပွဲ15မိနစ်ခန့်ဖြစ်ပွားခဲ့ရာကျပ်ဖက်စစ်သား3ထပ်မင်းနေသေးဆုံးပြီး10ဦးခန့်အပြင်းထန်ဒဏ်ရာရှိခဲ့ကြောင်းသိရပါတယ်ကံချီကုံပြွာနဲ့တမိုင်ကျော်လောက်အကွာမှာကျွန်တော်တို့ CHUPD တပ်ဖွဲ့၄ရဲ့တပ်စိတ်စခန်းကွယ်တစ်ခုရှိပါတယ်အဲ့ဒီစကန်ခွဲကနေပြီးတော့နေမည်ဆိုမှုထိန်ချုပ်ဖို့အတွက်ရှေ့ကိုမိုင်းတိုကရင်းနေသူတို့ရဲ့အထိုင်ကာကင်းနဲ့တွေ့ပြီးတိုက်ပွဲဖြစ်တာမျက်မြင်ကတော့၃កောင်းသေးတာပေါ့ရှေ့ရောက်ကတော့ဒဏ်ရာပြင်းပြင်းထန်ထန်ရပါတယ်အဲ့ဒီရှေ့အောင်လုံးလဲသေနိုင်ချေရှိပါတယ်သေမသေးကတော့အတိအကျပြောမရဘူးပြောလို့ရတာကတော့၃ယောက်ကတော့မျက်မြင်ပဲထိတွေ့တိုက်ပွဲကတော့၅မိနစ်လောက်ပဲကြာပါတယ်ရဲဘော်တွေလည်းကပြင်းနဲ့ဆုတ်လာခဲ့ရအနေထားပေါ့လို့ချောင်းပီပယ် Defense Force CHUPD တပ်ဖွဲ့မှတာဝန်ရှိသူတယောက်ကပြောကြားပါတယ်အဆိုပါတိုက်ခိုက်မှုကိုချောင်းမြို့နယ်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ပကပတိုက်ခိုက်ရေးတပ်ဖွဲ့ CHUPD တပ်ခွဲလေးရဲဘော်တွေကတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်တွေထိခိုက်မှုရှိပြန်လည်ဆုတ်ခွာနိုင်ခဲ့ကြောင်းသိရပါတယ်။ထို့သောတိုက်ပွဲဖြစ်ပွားပြီးနောက်မော့တက်12:28မိနစ်အချိန်မှာအကြမ်းဖက်စစ်ကောင်စီတပ်မော်ယာနာမခါမှတက်လာတဲ့ MI-35 အမျိုးအစားတိုက်ခိုက်ရေးဟန်ရင်နဲ့တိုက်ပွဲနဲ့သက်ဆိုင်ခြင်းမရှိရွှေလေးကြောက်ကိုရော့ကန်နဲ့ပြက်ကတိုက်ခိုက်ခဲ့ရနေရင်လေးလုံးထက်မနေမီးလောင်ပျက်စီးခဲ့ပြီးပြည်သူတအုပ်နဲ့လက်မောင်းကြီးထိမဲ့မစိုးရတဲ့ရရှိခဲ့ကြောင်းသိရပါတယ်တိုက်ပွဲက9:48မိနစ်လောက်မှဖြစ်တာရဟန်ရင်က12:28မိနစ်လောက်မှလာပစ်ပါတယ်တိုက်ပွဲဖြစ်တဲ့နေရာကိုပြစ်တာမဟုတ်ဘူးကံကြီးကုန်းပြွာတဲ့တောင်ဘက်ကရွှေလေးဆိုတဲ့ရွာကိုပြစ်တာပါနေရင်က3လေးလုံးလောက်မီးလောင်ပျက်စီးတာရှိပါတယ်ရဟန်ရင်မှာပါတဲ့ရော့ကန်နဲ့ပြစ်တာပြည်သူတအုပ်လက်မောင်းထိပါတယ်15မိနစ်လောက်လှည့်ပတ်ပြန်ဝဲပြီးပြစ်သွားလို့ချောင်းပီပယ် Defense Force CHUPD တပ်ဖွဲ့မှတာဝန်ရှိသူတယောက်ကပြောဆိုပါတယ်အလားတူစကိုင်းတိုင်းမုံရမြို့နယ်မုံရတိုးကဲအင်းဒီမှာအသင့်ထောင်ထားတဲ့မိုင်းပွိုင်ပေါ်သို့ကင်းပုံးလာဝတ်တဲ့စစ်သားနောက်ကိုမိုင်းဆွဲတိုက်ခိုက်ရာစစ်သားနောက်စလုံး၄ပေါ်မြောက်တက်ပြုတ်ကျကာတေဆုံးသွားကြောင်းပီပယ် Defense Force South မုံရမှတတိယပြန်ကြားရေးတာဝန်ခံဒေါင်ကာရန်ကပြောကြားပါတယ်ဇူလိုင်လ23ရက်နေ့မနက် 9:50 မိနစ်ချိန်မြောက်ပလဲစီဆိုင်ဂိတ်ကနေထွက်လာပြီးမောင်ရီတော့ကိန်ဒီမှာညာဤတက်ဆွဲထားတဲ့အကြပ်ပတ်စစ်သားတွေနဲ့စစ်သားနောက်ကပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝင်အသင့်ပြင်ထားသောမိုင်းပွိုင်ပေါ်သို့ကင်းပုံးလာဝစ်စင်ပရိသားမိုင်းနှလုံးနဲ့ဖောက်ခွဲတိုက်ခိုက်ခဲ့ရာစစ်သားနောက်လုံးမြေပေါ်မြောက်တက်ပြုတ်ကျကာတေဆုံးသွားကြောင်းသိရပါတယ်။မိုင်းပွိုင်ပေါ်ရောက်တဲ့ချိန်ဖောက်ခွဲလိုက်တာနှလုံးလေးပေါ်မြောက်တက်ပြုတ်ကျပြီးသေသွားပါတယ်။အလောင်းတွေကိုတော့ကိန်ဝင်နဲ့အင်အားနဲ့တဲသွားလို့လည်းသိရတယ်။ကျွန်တော်တော့မသိရသေးပါဘူး။အလောင်းဖြောက်ပစ်လိုက်တဲ့ထင်တာပဲဟုပီပယ်ဒီဖန်ဖို့စာတမောင်ရမှာတရင်နဲ့ပြန်စားရတာကန်တောင်းကာယံကပြောကြပါတယ်အဆိုပါတိုက်ခိုက်မှုကမောင်ရခဲ MS7 တရင် PP Defense Force စာတမောင်ရ Yet Fika Revolution for Black Hunter PP Travel ပူပေါင်းကတိုက်ခိုက်ခဲ့ခြင်းဖြစ်ကြောင်းလည်းသိရှိရပါတယ်ရှင်ဆက်လက်ပြီးတင်ဆက်ပေးမယ့်အကြောင်းအရာကတော့လိုင်ကော်မြို့မိုင်းလုံးရက်ကွက်မှာတိုက်ပွဲဖြစ်ပြီးစစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးမှုရှိကင်းနီပြည်နယ်လိုင်ကော်မြို့မိုင်းလုံးရက်ကွက်မှာတိုက်ပွဲဖြစ်ပြီးဂျပန်စစ်ကောင်စီတပ်သားတွေထိခိုက်ဒေဆုံးမှုရှိကြောင်း KNDF တရင်နက်ဆက်ရှင်မှတာဝန်ရှိသူတယောက်ကပြောကြားပါတယ်။ဇူလိုင်လ23ရက်မနက်ပိုင်းကစတင်ပြီးလိုင်ကော်မြို့မိုင်းလုံးရက်ကွက်ရှိပြည်သူ့နေ17ထပ်တိုင်းနဲ့ GTC ကျောင်းတို့မှာတက်ဆွဲနေရယူထားတဲ့အကြမ်းဖက်စစ်သားတွေကို KNDF ဘူပေါတပ်ဖွဲ့ကဝင်ရောက်တိုက်ခိုက်ရာတနည်းကုန်နီးပါးတိုက်ပွဲဖြစ်ပြီးအကြမ်းဖက်စစ်သားတွေထိခိုက်ဒေဆုံးမှုရှိနိုင်ကြောင်းKNDF ပူပေါင်းတပ်ဖွဲ့ဘက်ကလည်းရဲဘော်၃ဦးထိခိုက်ဒဏ်ရာရှိခဲ့ပြီးတပ်ဦးစိုးရင်ရာကြောင့်သိရပါတယ်။တိုက်ပွဲကနေတိုင်းလိုဖြစ်တဲ့ဒီနေ့တော့မနက်ကတည်းကဖြစ်တာပါ။တနေ့ကုန်ပဲစစ်ခွေးတွေဘက်ကလည်းထိခိုက်သေးဆုံးမှုတော့ရှိပါတယ်။အတိအကျတော့မသိရသေးဘူး။သွေးထွက်တာကြည့်ရတာတော့သိနိုင်ပါတယ်။ဘလောက်ထိခိုက်သေးဆုံးမှုရှိနိုင်လဲဆိုတာကတော့ခံမှန်းမရပါဘူး။ကျွန်တော်ဘက်ကရဲဘော်၃ဦးဒဏ်ရာရပါတယ်။တပ်ဦးကစိုးရင်ရာလို့ KNDF တပ်ရင်28မှာတာဝန်ရှိသူတယောက်ကပြောကြားပါတယ်။KNDF တရင်28ရက်နေ့ဖြင့်ရဲဘော်များထိခိုက်တရားရှိမှုမရှိစေရန်ကြဲကလေးတွေမကြေစေဖို့ချက်ဝစ်ကြီးကနဲ့ကာကွယ်စုကမ်ပိန်းပြုလုပ်လျက်ရှိပြီးပြည်သူများနေဖြင့်ဝိုင်းဝန်းကူညီပေးကြပါရန်မေတ္တာရက်ခံပါကြောင်းဆက်လက်ပြောကြားထားပါတယ်ရှင်။နောက်ထပ်တင်ဆက်ပေးမယ့်သတင်းတစ်ပုဒ်ကတော့ကြောင်မဲနဲ့မုတ်ကုတ်တို့မှထိပွားသောတိုက်ပွဲများတွင်စစ်သားအလောင်း80နဲ့လက်နက်60ကျော်တင်စင်ရရှိစစ်တုံးပန်း49ဦးရှင်မိ
ရှမ်းပြည်နယ်ကြောင်မဲမြို့နယ်နဲ့မန္တလေးတိုင်းဘိုးကုံမြို့နယ်တို့မှာဖြစ်ပွားတဲ့တိုက်ပွဲအတွင်းအကြမ်းဖက်စစ်သားအလောင်း9ဆယ်နဲ့လက်နက်6ဆယ်ကြောင့်တင်းစီရရှိခဲ့ကြောင်းတရားနယ်ကပြောဆိုပါတယ်။ဇူလိုင်လ20ရက်နေ့ကနေ21ရက်နေ့အတွင်းကြောင်မဲမြို့နယ်ရှိအကြမ်းဖက်စစ်တပ်တမဆက်တလောက်ခံခလာ900နေရာနဲ့900တောင်မှစစ်ကောင်စီတပ်သားတွေတပ်ဆွဲထားတဲ့နက်စီလင်းဖုံးကြီးကြောင်းန
ဆက်တာအလောင်း54လေးလောင်းနဲ့စစ်တုံးမဲ့36ကိုအရှင်ဖန်စီရမိကြောင်းသိရပါတယ်။ထို့ပြင်အကြပ်ဖက်စစ်ကောင်စီတပ်သားတွေထံကလက်နက်MA1 နက်26လက် MA3 26လက် MA4 လေးလက် MA11 26လက် MA2 10လက်ငကြီးမီတလက် 54 MN နက်လက်တရားနစေမမတလက်နဲ့တူစစ်တုံးဆောင်ပစ္စည်း80ကျော်ကိုတင်စီရမိခဲ့ကြောင်းသိရပါတယ်။ အလာတူမိုးကုံမြို့နယ်ရှိရတနာကျင်းမုံကျောင်းနဲ့ကလာကျောင်းမှာတပ်ဆွဲတဲ့အကြပ်ဖက်စစ်ကောင်စီတပ်သားတွေကိုတိုင်းတပ်တော်TNL ပီဒီအက်ဘက်ကဖပူပေါင်းတပ်ဖွဲ့ကထိုးစစ်ဆင်တိုက်ခိုက်ခဲ့ရာနှစ်ဖက်တိုက်ပွဲဖြစ်ပွားလျက်ရှိကြောင်းမိုးကုံမြို့ရှိပိုင်းရဲစခန်းမှာလည်းတိုင်းတပ်တော်TNL နဲ့ပီဒီအက်မိုးကုံပြူဟာပူပေါင်းတပ်ဖွဲ့နဲ့စစ်ကောင်စီတပ်အလဲပိုင်းတိုင်းစစ်ဌ
ဒီကနေ့တင်ဆက်ပေးမှာကတော့တိုက်ပွဲဖြစ်ပွားပြီးစစ်ကောင်စီတပ်သားတွေထံကတနက်တက်လက်စစ်တုံးမဲ့စကောဖမ်းဆီးရမိခဲ့ကြောင်းအလားတူမဆိုရင်ကြောင်းတိုင်မှာလည်းစစ်ကောင်စီတပ်သားတွေထံကတနက်စစ်6လက်အပီဂျီတက်လက်60မမတက်လက်နဲ့စစ်တပ်အလောင်း16လောင်းတင်ဆီးရမိခဲ့ကြောင်းသိရပါတယ်ရှင် ဆလပီတင်ဆက်ပေးမယ်ကြောင်းရကတော့ငန်းစုံမျိုးနယ်မင်းနေကုန်းရက်စကန်မှာစစ်ကောင်စီတပ်သားတွေစကန်စွန်ကွာထွက်ပြေးပြီးရနောက်ပီဒီအက်တပ်ဖွဲ့ဝင်ကနယ်မြေရှင်းလင်းစဉ်ဆိုင်ခဲ့တစီသိန်းစီရမိရက်စကန်ကိုမိရှုရှင်းလင်းမန်လေးတိုင်းငန်းစုံမျိုးနယ်မင်းနေကုန်းနယ်မြေရက်စကန်မှာစစ်ကောင်စီတပ်သားတွေစကန်စွန်ကွာထွက်ပြေးသွားပြီးနောက်နယ်မြေရှင်းလင်းစဉ်ဆိုင်ခဲ့တစီသိန်းစီရရှိခဲ့
မီနစ်ကုန်ကြရရှိနေမြေရက်ကမှစစ်သားနဲ့ရဲတွေကကားတွေနဲ့ထွက်ခွာရင်ပြင်ဆင်နေသောသတင်းရရှိသဖြင့်တော်လိုင်းတပ်ဖွဲ့တွေကလမ်းခုလမ်းမှာဖြတ်တောက်တိုက်ခိုက်ရဲတော့ရခဲ့တော့လဲအချိန်နိုင်ငယ်နောက်ကျသွားသဖြင့်စစ်သားနဲ့ရဲတွေမြို့သားရက်ကတို့ရောက်ရှိသွားကြောင်းသိရပါတယ်ထို့နောက်တော်လိုက်တဲ့ဖွဲ့တွေကမင်းနီကုံရက်ကန်ကိုတွားပြီးနေမြေရှင်လင်းပြုလုပ်စဉ်ဆိုင်ကယ်တစီတင်စီရရှိခဲ့ကြောင်းထို့အပြင်ရက်ကန်တစ်ခုလုံးကိုလည်းမိရှုရှင်လင်းခဲ့ကြောင်းသိရပါတယ်။ကားရင်နဲ့ထွက်ဖို့ပြင်ဆင်နေရဆိုတော့ကျွန်တော်တို့ကတိုက်ဖို့သွားတာပြင်ဆင်တာလူစုနဲ့ဆိုတော့နည်းနည်းနောက်ကျသွားပါတယ်။ရက်ကန်မှာကလူရင်ကားကလည်းနေကျွန်တော်တို့ကတိုက်ပြီးတိမ့်ဖို့စီစဉ်နေတာ။သတင်းပေါက်သွားလားမသိဘူးစကန်နာကတ်သွားတဲ့ချိန်မှာဘသူမှမရှိတော့ဘူး။ပစ္စည်းတွေပါအကုန်လုံးတဲထုတ်ပြီးစကန်စွန်သွားတယ်ဆိုင်ကယ်တစီပဲကြံခဲ့တော့တယ်။အဲ့ဒီဆိုင်ကတစီရောတိုင်းလာခဲ့လို့ငကနီပြောက်သားတပ်ဖွဲ့မြင်းချံမတာဝန်ရှိသူတယောက်ကပြောကြပါတယ်။အဆိုပါနေမြေရှင်လင်းကိုငကနီပြောက်သားတပ်ဖွဲ့နဲ့တူမဟာမိတ်ဖွဲ့တွေဖြစ်ကြတဲ့တောင်းနီပြောက်သားတပ်ဖွဲ့မြင်းချံ Hero People Defense Force မြင်းချံတို့ပူးပေါင်းကလှုပ်ဆောင်ခဲ့ကြောင်းသိရပါတယ်ရှင်။နောက်ဆက်အောင်ပြကြတဲ့အတွက်ထူးပင်ကျေးဇူးတင်ရှိပါတယ်။အားလုံးပဲရှင်နဲ့ချမ်းမြေ့ကြပါစေရှင်။